ဘာကြီးကရန်ကုန်လောက်ပဲကျရင်တိတ်ကောင်းမှာနော်ကိုကအင်းလျာကန်မောင်မှာထိုင်နေတော့မင်းကမြန်မာပလာဇာမှာတငယ်ချင်းတွေနဲ့မှုတ်စားနေရမျိုးအဲ့လောက်ပဲဝေးခဲ့ရင်ကောင်းမယ်ဂျန်ရှင်စီးဒီမှာမျက်စိလဲပြီးမချိန်ထားပဲတယောက်ကိုတယောက်တွေ့ခဲ့ရတာမျိုးအဲ့လောက်ပဲတိုက်ဆိုင်ရင်ကိုတိတ်ကောင်းမယ်ကမာယိုကျောင်းရှိနဲ့ကျောင်းရှိရလွဲတာမျိုးအဲ့လောက်ပဲလွဲခဲ့ရင်ကောင်းမယ်ဦးထွန်းလင်းခြံနာမှာရစ်တီလောက်တတ်တဲ့ကို YBS 131ပေါ်ကနေအမှတ်မထင်မြင်လိုက်တာမျိုးလမ်းမခွန်နိုင်တဲ့အကွာဝေးကအဲ့လောက်ပဲဖြစ်တဲ့နဲ့ခွဲကြရတယ်ဆိုတာကလည်းဘတ်စကားလာလို့လက်ပြနှုတ်ဆက်ရတာမျိုးလောက်ပဲလိုချင်ခဲ့တယ်ရွှေတကုံတို့ဝန်ကြီးများယုံတို့အာကာသပြတ်တိုက်တို့သွားချင်တဲ့မင်းနဲ့အာရှိကန်းနားမှာထိုင်ရှင်တဲ့ကိုနဲ့သဘောထားကွဲလဲတာတွေအဲ့ဒါလောက်ပဲဖြစ်ကဘာကြီးကရန်ကုန်လောက်ပဲကျရင်တိတ်ကောင်းမှာနော်ချိန်ထားတဲ့ချိန်မရောက်လာတဲ့တငယ်ချင်းတွေကိုစိတ်ဆူပြီးမှတ်တိုင်ကနေထပြန်တော့မဲ့ကိုလက်ကိုဆွဲထားခဲ့တယ်လို့မျိုးသာဆွဲထားခဲ့ရင်ကိုအဲ့ဒီအနားမှာဆက်ရှိနေနိုင်ဦးမလားကိုနှလုံးခုန်တန်းစီကအထက်ထက်ရည်ရွတ်နေတဲ့မင်းနာမည်လေးတဖြည်းဖြည်းနဲ့စီးချက်တွေနှေးပြီးမိမ့်မိန်ကုန်တယ်ကိုတရားနဲ့ကိုအထိပ္ပယ်ဖွင့်ရတာတော့တွေ့ဝေနေမိရဲ့ခန္ဓာရင်ရှိလောက်မဲ့အကွာဝေးမျိုးပဲပြေးခဲ့ရင်သိကောင်းမယ်အခုတော့ကိုတိတ်ကြိုက်တဲ့အဝါရောင်ထီလေးလေးကြပြောက်ခဲ့ရတယ်ယူစီ